ပြောခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်ကဘတ်တော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ရှမသဲခရဝင်ခန်းကြီး18အပိုင်ငယ်18ငါအမှန်ဆိုသည်ကမြေကြီးပေါ်မှာတင်တို့ခြိနှောင်သမ ्या သည်ကောင်းငင်ပုံ၌ခြိနှောင်လျက်ရှိလိမ့်မည်မြေကြီးပေါ်မှာဖြေလွတ်သမ ्या သည်ကောင်းငင်ပုံ၌ဖြေလွတ်လျက်ရှိလိမ့်မည်ကျွန်တော်ဒီနှုတ်ကပတ်တော်ကတော့သခင်ရှုဖော်ပြပါတယ်ကျွန်တော်မြေကြီးပေါ်မှာသူတို့ဘာတွေရဲ့အဖြစ်ကိုမလွတ်ဘူးခြိနှောင်ထားမယ်ဆိုရင်ကောင်းငင်ပုံမှာဖခင်သခင်ကလည်းကျွန်တော်ကိုခြိနှောင်ထားမယ်လို့ပြန်ပြောပါတယ်မြေကြီးပေါ်မှာသင်ကသူများတွေရဲ့အပြစ်ကိုလွတ်မယ်ခွင့်လွတ်မယ်ဆိုရင်သင်ကဖရာသခင်ရဲ့ခွင့်လွတ်ခြင်းကိုလည်းခံစားမှာဖြစ်ပါတယ်။သင်ရဲ့သက်တာထဲမှာနေ့ရက်စဉ်တိုင်းလွတ်မြောက်စွာအသက်ရှင်နိုင်ဖို့ရန်အတွက်သူတို့ဘာရဲ့အပြစ်ကိုခွင့်လွတ်ပြီးတော့သူတို့ဘာတွေသင်ကိုပြစ်မှားတဲ့အရာသိလျက်ဖြစ်စေမသိလျက်ဖြစ်စေသင်ပေါ်မှာမှားယွင်းတဲ့အရာတွေကိုသင်နာကြည့်ပြီးတော့ပြန်မတုံ့ပြန်ပါနဲ့။လက်စားမချေပါနဲ့ခွင့်လွတ်လိုက်ပါ။ရှမသဲခရစ်ဝင်ခန်းကြီး18အပိုင်ငယ်21မှာပေတရုကသခင်ရှုကိုမေးတယ်ညီကိုကိုကျွန်တော်ကပြစ်မှားမယ်ဆိုရင်အဲ့ဒီညီကိုရဲ့အပြစ်ကိုဘယ်နှကြိမ်ခွင့်လို့ရမလဲလို့ပေတရုကမေးတယ်ခုနှစ်ကြိမ်မြောက်အောင်ခွင့်လို့ရင်ရပြီလားလို့သခင်ရှုကိုမေးတယ်ဘာဖြစ်လို့လဲဆိုရင်တော့ပေတရုကခုနှစ်ကြိမ်မြောက်အောင်ခွင့်လို့ပြီးရင်၈ကြိမ်မြောက်ဆိုရင်တော့သူပြန်ပြီးတော့တုံ့ပြန်မယ်ဆိုတဲ့သဘောရှိပါတယ်သခင်ရှုကဘာပြန်ပြောလဲဆိုရင်တော့ခုနှစ်ကြိမ်မြောက်အောင်ခွင့်လို့ရမယ်လို့ငါမဆိုဘူးအကျဉ်89လီမြောက်အောင်ခွင့်လို့ရမယ်89လီဆိုတော့490အတိတ်ပဲကတော့မင်းအဲ့ဒီအဖြစ်တွေကိုမှတ်မထားနဲ့တော့မင်းမှတ်လို့မနိုင်တော့ဘူးအားလုံးကိုလှုပ်ပေးလိုက်ပါလို့သခင်ရှုကဆိုလိုခြင်းဖြစ်ပါတယ်သခင်ရှုကပေတရုကိုအဲ့ဒီခွင့်လို့ရမယ်အကြောင်းကိုပြောပြီးတဲ့အခါမှာတဆက်သေးကောင်းဝင်နိုင်ငံတော်ဆိုတာတဲ့မိမိဂျွန်တွေကိုစည်ရင်းယူဖို့အလိုရှိတဲ့မင်းကြီးနဲ့တူတယ်စင်ရင်ယူတဲ့အချိန်မှာတဲ့ငွေအခွက်တသိန်းအကျွေးတင်တဲ့သူတယောက်ကိုရှေ့တော်ကိုဆောင်ခဲ့ပြီးတော့အဲ့ဒီလူကအကျွေးဆက်ရမရှိတဲ့ကြောင့်သူ့ရဲ့သားသမီးတွေသူ့ရဲ့အုပ်စာတွေကိုရောင်းပြီးတော့အကျွေးဆက်ဖို့သခင်ကစီရင်လိုက်တယ်။အဲ့ဒီဂျွန်ကပြတ်ဝတ်ပြီးတော့သခင်တီးခံတော်မူကအကျွေးရှိသမျှကိုဆက်ပါမယ်လို့ရှောက်တဲ့အခါမှာသခင်ကတနာချင်းစိတ်ရှိတဲ့အခါမှာသူ့ရဲ့အကျွေးတွေကိုလှုပ်ပေးလိုက်တယ်။သူ့ကိုချမ်းသာပေးလိုက်တယ်။သို့ရတွင်အဲ့ဒီဂျွန်ကသူ့ရဲ့ကြွန်ချင်းသူ့ရဲ့အချင်းချင်းနောက်တစ်ယောက်ကြွန်တစ်ယောက်ကသူ့စီမှာဒေနာဤတရာအကျွေးတင်တော့ကိုသူကလေပဲညစ်ပြီးတော့ငါအကျွေးကိုပေးပါလို့သူကတောင်းဆိုတယ်။အဲ့ဒီသူ့ရဲ့အချင်းချင်းဖြစ်တဲ့ကြွန်ချင်းကအကျွေးမဆနိုင်လို့သူ့ကိုတောင်းပန်တယ်။ဒါပေမဲ့သူကလက်မခံဘဲနဲ့သူ့ကိုထောင်ထဲမှာထည့်ထားလိုက်တယ်။အဲ့ဒီအကြောင်းကိုတခြားသောသူတွေကသခင်ကိုပြန်ပြောတဲ့အခါမှာဟာမင်းကတကယ်ဆိုးညစ်တဲ့ငယ်သားပဲ။မင်းရဲ့အကျွေးတွေအခွက်တသိန်းကိုတော့ငါကလှုပ်ပေးလိုက်တာမင်းရဲ့ကြုံချင်းချင်းကဒေနာဤတရာအကျွေးတင်တာကိုမင်းကခွင့်မလုပ်ဘဲနဲ့ထောင်ထဲမှာထည့်ထားတယ်။ကောင်းပြီငါလည်းမင်းကိုခွင့်မလုပ်ဘူးဆိုပြီးတော့အာနာသားရဲ့လက်ထဲကိုအပ်လိုက်တယ်လို့သခင်ရှုကဥမာလေးပြောပြပါတယ်။နောက်ဆုံးမှာတော့သခင်ရှုကဘာပြောလဲဆိုရင်တော့ရှမသဲခရစ်ဝင်အခန်းကြီး18အပိုင်ငယ်35မှာသင်တို့ဒီလေညီကိုချင်းချင်းတို့ကိုစိတ်နှလုံးပါလျက်အပြစ်မလွတ်လင်ကောင်းငင်ပုံ၌ရှိတော်မူသောငါ၏အဖသည်ထိုနည်းတူသင်တို့ကိုစီရင်တော်မူလတန်းလို့မိန့်တော်မူခဲ့ပါလေ။မင်းတို့ကတဲ့ညီကိုချင်းချင်းကိုစိတ်နှလုံးပါလျက်နှလုံးသားထဲကနေတကယ့်ကိုခွင့်မလွတ်ဘူးဆိုရင်ကောင်းငင်ပုံမှာရှိတဲ့အဖကမင်းတို့ကိုလည်းခွင့်လို့မှာမဟုတ်ဘူး။မင်းတို့ကိုလည်းစီရင်ပါလို့သခင်ရှုကတတိပေးပါလေ။ဒါကြောင့်မို့ပထနာတော်မှာရှမသဲခရစ်ဝင်ခန်းကြီး6အပိုင်ငယ်12သခင်ရှုသင်ပေးတဲ့ပထနာတော်မှာသူတို့ဘာသည်ကျွန်ုပ်တို့ကိုပြမသောအဖြစ်များကိုအကျွန်ုပ်တို့သည်လွတ်တကယ်သို့ကျွန်ုပ်တို့၏အဖြစ်များကိုလွတ်တော်မူပါလို့သခင်ရှုကဖော်ပြထားပါတယ်။သခင်ရှုကသင်ပေးတဲ့ပထနာတော်ထဲမှာသူတို့ဘာတွေရဲ့ပြမတဲ့အဖြစ်ကိုလွတ်ရမယ်။သို့မှသာလည်းဖခင်သခင်ကမင်းတို့ရဲ့အဖြစ်ကိုလွတ်မယ်လို့သခင်ရှုကသင်ပေးထားပါတယ်။တမန်ကျမ်းစာထဲမှာယောသတ်သက်တော်ကြည့်တဲ့အခါမှာသူ့ကိုပြမတဲ့သူ့ကိုရောင်းစားတဲ့သူ့အကိုတွေကိုသူကခွင့်လွှတ်လိုက်တယ်။ခွင့်လို့ယုံနေမကဘူးအဖြစ်ပြန်မတုံ့ပြန်မဲနဲ့သူ့ကိုယ်တွေကိုကျေးဇူးပါပြုခဲ့တယ်ဆိုတော့ကျွန်တော်တမန်ကျမ်းစာမှာတွေ့ရပါတယ်ကျွန်တော်မြေကြီးပေါ်မှာအစာခေါင်းမခြင်းခုနှစ်နှစ်ဖြစ်တဲ့ကမှာအေဂုတုတိုင်းပြည်မှာသူ့ကိုယ်တွေကစံစပါးလာဝယ်ရတယ်အဲ့ဒီခါမှာသူ့ကိုယ်တွေကယောသက်ကဘယင်ခံဖြစ်နေတယ်ဆိုတော့ကိုတီလဲတီရောသူတို့အင်မတန်မှကြောက်သွားတယ်အင်မတန်မှလန့်သွားတယ်အဲ့ဒီခါမှာယောသက်ကဘာပြောလဲဆိုရင်ကပောက်ချန်ခန်းကြီး45အပိုင်ငယ်9မှာသင်တို့ဒီက
ကျွန်ုပ်ကိုအီရက်တို့ရောင်းလိုက်မိတော့ကြောင့်စိတ်မညှိုးငယ်ကြနဲ့ကိုကိုအမျက်မထွက်ကြနဲ့အကြောင်းမူကားဖရာသခင်သည်လူတို့အသက်ကိုစောင့်မစေခြင်းကသင်တို့ရှေ့မှာကျွန်ုပ်ကိုစေလွတ်တော်မူပြီလို့သူကဖော်ပြပါတယ်သူ့ကိုယ်တွေကိုသူကပြောလဲဆိုရင်တော့မင်းတို့ငါ့ကိုရောင်းလိုက်မိတဲ့အတွက်ကြောင့်စိတ်မညှိုးငယ်ပါနဲ့ကိုကိုကိုလည်းအမျက်မထွက်နဲ့ကိုကိုကိုလည်းအပြစ်မတင်ပါနဲ့ဒါဖရာသခင်ကငါ့ကိုကြိုပြီးတော့စေလွတ်လိုက်တာဖြစ်တယ်ဘာကြောင့်လဲဆိုရင်တော့သင်တို့မြေကြီးပေါ်မှာဆက်ပြီးတော့ရက်တည်နိုင်ဖို့သင်တို့အသက်ရှင်ဖို့အတွက်ငါ့ကိုဒီအေဂုတုပြည်ကိုဆေလွတ်လိုက်တာဖြစ်တယ်။မင်းတို့ဆေလွတ်လို့ငါကအေဂုတုပြည်ကိုရောက်လာတာမဟုတ်ဘူး။ဖျားသခင်ဆေလွတ်လိုက်လို့ရောက်လာတာဖြစ်တယ်လို့ယောသက်ကသူ့ကိုယ်တွေကိုပြန်ပြီးတော့မတုံ့ပြန်တဲ့အပြင်ပြန်ပြီးတော့ဂလဲ့စားမချေတဲ့အပြင်သူ့ကိုယ်တွေကိုကြီးစုပါပြုခဲ့ပါသေးတယ်။ဖျားအလိုတော်ကိုယောသက်ကနားလည်ခဲ့တယ်ဆိုတော့ကိုယောသက်မှာကျမ်းစာမှာတွေ့ရပါတယ်။ဒါဝိရဲ့အသက်တော်ကြည့်တဲ့အခါမှာလေထုံနီး၎င်းပါပဲရောသက်ကဲ့သို့ပဲသူ့ကိုပြစ်မာတဲ့သူသူ့ကိုလိုက်တက်တဲ့သူတစ်ချိန်လုံးသူ့ကိုဒုက္ခပေးတဲ့ရှောလူကိုသူကအပြစ်ပြန်မတုံ့ပြန်ဘူးမတုံ့ပြန်တဲ့ပြင်ရှောလူရဲ့အမျိုးတဲကခြေမတန်တဲ့မိဖိဘောရှက်ကိုသူကဘရင်သားကဲ့သို့သူ့ရဲ့ထမင်းစွဲမှာကျွေးမွေးပြီးတော့သူ့ကောင်းပြုခဲ့ပါတယ်ရှောလူပိုင်တဲ့မြေတွေလေတွေအားလုံးကိုလည်းပြန်ပေးခဲ့ပါတယ်ဒါဝိရဲ့အသက်တော်ထဲမှာသူ့ရဲ့သားရင်းဖြစ်တဲ့အဘက်ရှလုံကပုံကန်တဲ့အခါမှာနန်းတော်ကနေဆင်းပေးပြီးတော့ရှောင်ပေးရတယ်။အဲ့ဒီလိုရှောင်ပေးနေစဉ်မှာလမ်းမှာရှောလူရဲ့အမျိုးရှိမိကသူ့ကိုကြိမ်စဲပါတယ်။ဒါဝိတ်ကိုဆဲတယ်။ဒါပေမဲ့ဒါဝိတ်ကဘာအဖြစ်မှသူ့ကိုပြန်ပြီးတော့မတုံ့ပြန်ဘူး။ဆဲပါစေ။သူ့ဘာပြောလဲဆိုရင်တော့ဒါဝိတ်ကိုကြိမ်စဲလို့ဟုထာဝရဘုရားမှားထားတော်မူပြီလို့ဆိုခဲ့ပါတယ်။ဘလောက်ကောင်းတဲ့ဒါဝိတ်ရဲ့စိတ်သဘောထားလဲဆိုတော့ဒီမှာတွေ့ရပါတယ်။ငါ့အသားရင်းကတော့ငါ့ကိုရန်ရှာတာဒီရှိမိဆိုတဲ့လူကကျိန်ဆဲပါစေဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး16အပိုက်ငယ်17မှာဒါဝိတ်ကဘာပြောလဲဆိုရင်ထာဝရဘုရားသည်ငါ၏ဒုက္ခကိုကြည့်ရှု၍ယနေ့ထိုသူကျိန်ဆဲသည့်အတွက်ကောင်းသောအကျိုးကိုပြန်ပေးကောင်းပေးတော်မူလိမ့်မည်ဟု၍၎င်းအပိရှဲနှင့်ကျွံတော်မျိုးအပေါင်းတို့အားမိန့်တော်မူ၏ဒီရှိမိကျိန်ဆဲတဲ့အတွက်ကြောင့်ငါရဲ့ဒုက္ခငါရဲ့အခက်အခဲကိုဘုရားကကြည့်ပြီးတော့ကောင်းကျိုးကိုပြန်ပေးမယ်လို့ဒါဝိတ်ကသူဖော်ပြခဲ့ပါတယ်သူရဲ့တပည့်တွေကိုသူကပြောခဲ့တယ်ဖျားသခင်ငါ့ကိုတနေ့မှကောင်းကြီးပြန်ပေးမယ်ဒီသူများဆဲတဲ့အရာကိုသူပြန်မတုံ့ပြန်တဲ့အတွက်ကြောင့်သူ့ရဲ့အသက်တာထဲမှာဖျားသခင်ကပြန်ပြီးတော့ကောင်းကြီးနဲ့ပြန်ဆက်ပေးမယ်ဆိုတော့ကိုဒါဝိတ်ကဖော်ပြခဲ့ပါတယ်ချစ်တော်ညီဝါစီတိုင်းတင့်ကိုသူတို့ဘကအပြစ်တင်တဲ့အခါမှာသူတို့ဘကတင့်ကိုဒုက္ခပေးတဲ့အခါမှာသူတို့ဘကတင့်ကိုနှောက်ယှက်တဲ့အခါမှာပြန်မတုံ့ပြန်ပါနဲ့ခွင့်လွှတ်လိုက်ပါသင်ရဲ့အသက်တာထဲမှာခွင့်လွှတ်ခြင်းစိတ်ရှိမယ်သူတို့ဘာရဲ့အဖြစ်တွေကိုသင်ကလွတ်မယ်ဆိုရင်ကောင်းကင်ဘုံအဖကသင်ရဲ့အဖြစ်တွေကိုလွတ်မှာဖြစ်ပါတယ်ယောသက်ကဲ့သို့သူ့ကိုယ်တွေကိုမချီနှောင်တော့ဘဲနဲ့သူ့ကိုယ်တွေကိုအပြစ်လွတ်ရုံနဲ့မကဂျေဇုဝါပြုလိုက်တယ်ဒါဝိတ်ကလည်းရှောလူမျိုးကိုမချီနှောင်ဘဲနဲ့မတုံ့ပြန်တဲ့အပြင်ဂျေဇုဝါပြုလိုက်တယ်သူ့ကိုဆဲတဲ့သူကိုတော့သူကဂျေဇုပြုတယ်ခွင့်လွှတ်တယ်ဒါကြောင့်မို့ဒါဝိရဲ့သားစဉ်မြေဆက်ကိုဖျားသခင်ကကောင်းကြီးမင်္ဂလာပြည့်စုံပေးခဲ့တယ်ဆိုတော့ကျွန်တော်တမန်ကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့သူများကတင့်ကိုအပြစ်တင်တဲ့အခါမှာတင့်ကိုဆဲတဲ့အခါမှာတင့်ကိုမကောင်းကျင်တဲ့အခါမှာခွင့်လွှတ်လိုက်ပါ။ခွင့်လွှတ်ခြင်းကတင့်အသက်တာကိုပေါ်ပွားစေပြီးတော့ဖျားသခင်ရဲ့ကောင်းကြီးမင်္ဂလာနဲ့ဖျားရဲ့လက်တော်ကိုမြင်တွေ့ခံစားရမှာဖြစ်ပါတယ်။ဒါကြောင့်မို့ဖျားသခင်စီကခွင့်လွှတ်ခြင်းကိုကျွန်တော်ကခံစားရတော်သူတွေဖြစ်ပါတယ်။ဒီနေ့တင်တဲ့ကျွန်တော်ကလည်းအရန်ကောင်းလုံးလို့ဖျားသခင်တင့်ကိုချစ်တာမဟုတ်ပါဘူး။သင်ကချစ်စရာမကောင်းတော့ညာလေဖရာသခင်ကချစ်တယ်ဖရာသခင်ကသင်ကိုခွင့်လွှတ်ထားတာဖြစ်ပါလေလောကတိုင်းမှာကျွန်တော်ရဲ့အပြစ်တွေအားလုံးကိုဖြေလွတ်ထားပြီးတော့ခွင့်လွှတ်ပေးတဲ့ဖရာရှင်ဖြစ်ပါလေဒါကြောင့်မို့ဖရာသခင်ခွင့်လွှတ်ခြင်းကိုသင်ကခံစားရသလိုသူတို့ဘာတွေပြစ်မာတဲ့အပြစ်တွေကိုလည်းခွင့်လွှတ်နိုင်တော်သူများဖြစ်စေဖို့ဝေငှပါလေအားလုံးပေါ်မှာဖရာရှင်ကောင်းကြီးပေးပါစေအာမင်